ဒီနောက်ပိုင်း guide ခေါ်လို့ရှိရင်ကြုံတွေ့ရတဲ့ပြဿနာတစ်ခုကတော့ဒါအချိန်ဖြစ်ပါတယ်ဆိုတော့ကိုကညဘက်ပဲလိုချင်တာဒါပေမဲ့ဒီဆရာဆရာမတွေကျတော့ညဘက်တွေကျတော့ဘယ်လိုမှအဆင်မပြေဘူးသွားပြင်ကလည်းခက်ခဲရှိရတဲ့အတွက်ကြောင့်မလို့လုံးဝခေါ်လို့မရဘူးဖြစ်နေတယ်ပေါ့လေဒါဆိုရင်ဘယ်လိုမျိုးmethod လေးတော့ရမှာလဲကိုယ်တိုင်ပဲကလေးကို train ပေးရမှာလားဘယ်လိုမျိုးလုပ်ရမှာလဲပေါ့လေဒါလေးတွေကကြုံတွေ့နေရတဲ့အခက်အခဲလေးတွေပေါ့လေဆိုတော့အဲ့လိုဖြစ်နေကြတဲ့မိဘတွေအနေနဲ့ပေါ့လုပ်လို့ရမယ့်တစ်ခုကတော့ဒါ online ကနေလေ့လာလုပ်လို့ရတယ်ပေါ့တချို့ကြောင့်လည်း online ကျတော့မထီရောက်ဘူးဘာညာဆိုပြီးတော့ပြောကြတယ်ပေါ့လေဒါကတော့ကုကလေးပေါ်တော့မူတည်တယ်တချို့မိဘတွေဆိုလို့ရှိရင် online ပဲရွေးလိုက်တယ်ဒါပေမဲ့ဘေးနားကနေကိုယ်တိုင်မိဘကိုယ်တိုင်ကနေပြီးတော့ထိုင်ပြီးတော့မှနားထောင်ပေးနေတယ်ဒီဘက် online ဆရာဆရာမကနေပြောနေတယ်ပို့ချဒီလက်ညွှန်နေတဲ့ guide တွေကပြောပြနေတာမျိုးတွေကိုကလေးတေချာတော့ like လုပ်ပေးရလားဆိုတာကိုမိဘကိုယ်တိုင်ကလည်းပြန် check လုပ်ပေးနေတယ်ဒီလိုမျိုးဆိုရင်တော့ပို့ပြီးတော့အဆင်ပြေနိုင်တယ်ဒီတိုင်းပဲပြီးပြီးတော့ online ကနေခေါ်လိုက်မယ်ကလေးနဲ့ဆရာနဲ့အဆင်မပြေကိုလည်းကိုမသိဘူးဒီတိုင်းပဲထားလိုက်မယ်ဆိုလို့ရှိရင်လည်းဒါနည်းနည်းလေးတော့အခက်အခဲဖြစ်နိုင်တယ်ပေါ့လေမထီရောက်တာမျိုးဖြစ်နိုင်တယ်ပေါ့ဒါကြောင့်မို့လို့အကောင်းဆုံးချက်ပေးချင်တာကတော့ညဘက်မှာအားနေတယ်၈နာရီ9နာရီလောက်မှာအားနေတယ်ခိုင်လဲလို့ခြင်းနေဆိုလို့ရှိရင်တော့ဒါ online ကနေပြီးတော့မှတေချာ train ပေးနိုင်မယ်ခိုင်မျိုးလေးတွေကိုတခိုင်မြန်မာကနေပြီးတော့လည်းစုံစမ်းပြီးတော့ခေါ်ယူလို့ရတယ်ဆိုတာလေးကိုပြောချင်တာဖြစ်ပါတယ်